shin visa sharing page ka ni pi lo naw the visa di bank account myo ka thai wet song le ni ne bon no thai ma le ni yo naw ti yauk di yo bon no tot ma tin ni ya da tu ye twa visa di thai wet song ne tat pon yai pu twa ko di wat arun lo kho de nyet ni si ja blue commonly ညနေနေဝင်တာကိုကြည့်လို့ရတယ်အရန်လာတယ်ဆိုရက်နေရာကို visa သွားလိုက်တယ်နောက်ဒီမှာဒီဆိုင်ကတော့ဘတ်ညာနဲ့သူကဇပင်ရောဒီထိုင်းဝင်းဆောင်ရောအပီးစီပေါ့နော်သူအကုန်လုံးလုတ်ပြီးတယ်ပေါ့နော်အဲ့ဒါပေမဲ့ဒီဖျားကဟိုဒီလိုမျိုးနေလေခင်ပေါ့နော်တနားနေ့နားဆိုအရန်ကျွတ်ကျွတ်ဆိုအောင်ပူတယ်အဲ့ဒီချိန်မှာမသွားတာပိုကောင်းမယ်ပေါ့နော်ညနေ3နာရီ4နာရီလောက်ဆိုရင်တခါအဲ့ချိန်အဲ့ဒီအချိန်ကျမှနေဝင်တာကိုကြည်တာပို့ပြီးတော့အဆင်ပြေမယ်ပေါ့နော်ဖီဇာတော့တော့တော့အရန်နေပူတဲ့ချိန်ဆိုတော့ဓာတ်ပုံလေးတေချာမြဲလဲရအောင်ဒီတိုင်းမဲ့ဟိုတေချာလဲမလေ့လာခဲ့ရအောင်ပေါ့နော်နောက်ဒီဖီယာကနေပြီးတော့တဆင် icon cn ကိုဒီဘက်20နဲ့ပေါ့နော်9မိနစ်လောက်လေးစီးပြီးတော့တွားလို့ရတယ်တကယ်လို့တချို့တွားချင်းကြတယ်ဆိုရင်အဲ့ဖီယာအရင်ဆုံးတွားပြီးတော့ PR1 မှာဘက်20နဲ့ icon cn ကိုလေပြီးတော့မှ icon cn ကနေအဖေဘက်ကိုညနေပေါ့နော်2နာရီ3နာရီလောက်မှပြန်သွားမယ်ဆိုရင်တော့ဟိုပို့ပြီးတော့ရှုခင်းကြည့်ရတာတွေရောဟိုလှတာပေါ့နော်အဲ့ကြရင်တော့အဲ့လိုမျိုးပို့အဆင်ပြေမယ်ထင်တယ်အမ်ဒါကတော့ visa ကသွားထိုက်ပြီးတော့ပေါ့နော်ရောက်ဖူးရရှိအောင်သွားလိုက်ပြီးတော့ video လေးလုပ်ပြီးတော့ visa page မှာပြန်တင်ပေးထားတာပါအကုန်လုံးကျေးဇူးတင်ပါတယ်ရှင့် visa page ကိုလည်းနောက်ထပ် like and share like and follow လေးနဲ့လုပ်ပေးထားပါအောင်နောက်ထပ် video လေးထပ်ပြီးတော့တင်ပေးပါအောင်မယ်ရှင့်ကွာတော့ဗောနော်လာမိရအရန်ဟိုနေပူတဲ့ဇန်နေကို6မှ6ခုပြောင်းခံစားနေရတဲ့300ပေါ့နော်